vì cho nó muốn nên xả lý của chủ bị dạy thả nó là xả lý của nó thì nếu như mà cái draw cái trên cái test ra cho nó xả lý đi tôi biểu ní vào ở đâu mà ở trong bài là draw cái của bạn nó draw cái số nhiều cái xả lý của nhiều đi thay bài lý vào draw cái số bài là số cho nó mà slow lý đi của đôi chỉ ra vào nó chỉ đi ra chỉ ra ở đâu cho cái xả lý của cho thay bài lý mà trả làm nhé đi từ bé đó mình lấy suy utility để cái cho nó play đó mà nó play này anh ấy đó lại mấy rocket nó tùy này lại rồi đang đi vào lịch trở lại à đi đây chìm side down lại nó nhưng mà đi tàu nhau mà bọn nó đi slow tham mau xuống slow mà đã tàu nhau ra chi mấy sự rồi bạn nó apply lâu chỉ lại cho nó apply ở đó tham mau xuống bùi chi vào nó nó cũng đam mê này tiêu giao vào vì tiêu là cho nó apply lâu chỉ lại nhé nó cũng đam mê này apply chi đó nó đã draw cả ba tham mau xuống lâu đi với chi bị ra nó cũng này s giao vào lại đi mà nó sẽ chạy nó mà три水都有嘛煮太没水，但那讲啥呗，多鸡嘛，完了就嘛到3呗，也下来比过个也贴了，也那今年嘛新的了，因有人那老全部水那做多，完了就嘛十楼咩，地里十楼那apply 楼咩，哦，完了就不上的吧 ，close， 他 draw 个哪里没听嘛嘞？ဘာပထမစလုံးလေးတွေကြည်တာပါနော်တိတ်တော့မခက်ခဲပါဘူးဒါတချို့စာဆောင်လေးဂျာနယ်လေးတွေပါဘောနော်ဒီလိုပုံစံလေးနဲ့ရေးထားတယ်ဟုတ်ပြီနောက်တစ်ခုချင်းကေကြောင်းပေါ့ချင်းကေကတော့စလုံးတွေကို Microsoft မှာလည်းပြောပြီးသားပဲနော်စလုံးတွေကိုကျွန်တော်တို့အကြီးအသေးတွေကိုကျွန်တော်တို့ချိန်တာပေါ့ဟုတ်ပြီအဲ့တော့ကျွန်တော် select ပေးလိုက်မယ်ဒီစာပိုင်လေးကိုutility play နဲ့ဝင်မယ်ပြီးချင်းကေချင်းကေဒီမှာပေါ့ဒါလေးကိုနှိပ်လိုက်မယ်ပြောလဲပေါက်လေးထွက်လာပြီupper key တဲ့စလုံးကြီးပြောင်းမလားပေါ့နော်တိုင်တယ်ကေsyndic ကေစဒီပြင်ပါတယ်ပေါ့အဲ့တော့ကျွန်တော်ဒါ select လေးပေးထားတာတော့ကျွန်တော်တို့ upper key လို့ကြည့်မယ်နော်ပုံမှန်ရေးထားတာစလုံးသေးလေးပေါ့ upper key လို့မယ် okay နှိပ်ကြည့်မယ်ဟောစလုံးကြီးတွေပြောင်းသွားဒီတိုင်းလေးပေါ့နောက်တစ်ခုဆက်လို့ကြည့်မယ်ကျွန်တော် select ပေးမယ် utility play နောက်တော့ဘယ်ဝင်မလဲ chain key တော့နော်အဲဒီကတိုင်တယ် key တော့မယ်နော်တိုင်တယ် key ဆိုဒီမှာလည်းသူပြထားနော် t လေးဆိုကြီးမယ် key ဆိုရယ် c ရကြီးမယ်ပေါ့နော်ဒီစလုံးလေးထိတ်ကစလုံးလေးကြီးသွားမယ်ပေါ့ okay ပေးလိုက်ဟောဒီမှာကြီးပါနော် reading is ဟုတ်နော်ထိတ်စလုံးလေးကြီးသွားတယ်zone လေးနဲ့ဆွဲကြည့်မှာနော်ထိတ်စလုံးလေးကြီးသွားတယ်control black ကကျွန်တော်ချဲ့တာနော် control minus ကချုပ်တာပေါ့ control ရဲ့ပေါင်းလေးပေါ့ order လေးကိုဖိပြီးဆွဲနော်ဒါလေးဆွဲဒီလက်ကိုသွားယူလဲရပါနော် order လေးကိုဖိနောက်တစ်ခုကကျွန်တော် terrace ဆိုအကြောင်းလေးပါ terrace ဆိုရင်ကျွန်တော်ပုံလေးယူလိုက်မယ်ထင်ရှားပါပုံလေးယူမယ် file ကနေ play control D ပေါ့နော် shortcut နဲ့ဆိုရင်desktop ပေါ်ကျပုံလေးတစ်ခုယူလိုက်နော်ကျွန်တော်ဒီပုံလေးယူလိုက် open နေလိုက်မယ်ဒီတိုင်းလေးပါလာပဲကြိုက်တဲ့နေရာမှာဆွဲချလိုက်နိုင်နေမှာနော် okay ဒီပုံလေးကပုံမှန်တိုင်းဆိုဒီမှာနော်ကျွန်တော်ဆွဲလဲပုံကဘယ်လိုပြောမလဲဆိုရင်အပေါ်ကရောက်စလုံးလေးပျောက်သွားတယ်ဒီဘောပါနော်အဲ့တော့ကျွန်တော်ဒီ element တွေကနေကျွန်တော်တက်လုပ်မယ်ပေါ့နော်ဒီတိုင်းလေးပေါက်လေးထွက်လာမယ်ကျွန်တော်တို့နေရာလေးချိန်လိုက်တိုင်းလေးဒီ okay ပေးကြည့်ဟောအဲ့တော့ဘာဖြစ်လဲဆိုတော့အလဲချလိုက်ရင်သူကစလုံးပုံကတီးတန်စာဘက်ကတီးတန်ဖြစ်သွားနော်ပြန်ပြောင်းnhìnလဲရတယ် element တွေကနေတက်နေရာလေးပြန်ချိန်အတိုင်းလေးချိန်ကြည့်လိုက်ပြီး okay ပေးမယ်ဟောအဲဆိုရင်ပုံလေးကသွားတဲ့နေရာမှာစလုံးလေးတွေက
သူကရွှေ့သွားမယ်ပေါ့ဒီတဘောတရားနော်ကြိုက်တဲ့နေရာထားလို့ရစားလည်းမပြောက်တော့ဘူးဒီလိုရွှေ့လိုက်ဘူကြီးကဒီဘက်ကိုရောက်သွားမှာနော်ဒီလိုတိုင်းလေးပါဒါဟာ test ရက်အသုံးပြုနေပါစောက်လေးထုတ်တဲ့အခါမှာပုံလေးထည့်ခြင်းဒီနည်းအားဖြင့်လည်းသုံးလို့ရတယ်ဆိုတဲ့အကြောင်းပြောပြတာပါโอเคအဲ့တော့ဒီနေ့ပြောပြတော့တာ drop cut ရဲ့ chain key ရဲ့ တက်ရက်ရဲ့ပေါ့နော်အားလုံးအဆင်ပြေနားလည်မယ်လို့ထင်ပါတယ်